င်္ဂလာပါမြစီမပေးတယ်မှာခင်ဗျာကျွန်တော်ဒီနေ့တွေ့ဆုံမေးမြန်းသွားမယ့်သူကတော့မိုးလေဝသပညာရှင်ဒေါက်တာဦးထွန်းလင်းဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့တွေ့ဆုံမေးမြန်းမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့အနာဂတ်မြန်မာနိုင်ငံမှာမိုးလေဝသနဲ့ရာသီဥတုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဘယ်လိုပြင်ဆင်နေလဲကျွန်တော်တို့နိုင်ငံဟာဘယ်လိုအန္တရာယ်တွေနဲ့ကြုံတွေ့နိုင်ရလဲဒါကိုဘယ်လိုကြိုတင်ကာကွယ်မလဲဆိုတဲ့အခြေအနေတွေတွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကအစိုးရလည်းပြောင်းလို့မယ်ဆိုတော့ဒီမှာပဲဆက်ဆက်ပြီးတော့ဒီလာမယ့်အစိုးရကဒီရာသီဥပြောင်းလဲတာပဲဖြစ်တယ်စပားတွေဒီရသီးတို့ဖြတ်လို့ဒါမှမဟုတ်လို့ရှင်တဘာပေးတဲ့အန်ဒီရီခံနေရလို့ဒီပျက်စီးဆုံးဖြုံးတာမျိုးဒီအစိုးရလာမယ့်အစိုးရအနေနဲ့ပါလီနာလုပ်ပေးနေတယ်ဆက်ကျွန်တော်တို့ကတော့အမြဲတမ်းတွန်းနေတဲ့ဖွဲ့တွေပါပဲเนาะကျွန်တော်တို့ကတော့ဟိုကျွန်တော်တဲ့အငြိမ့်ဆိုင်ပြီးတာ9နှစ်ကျော်တော့ပါပြီအဲ9နှစ်ကျော်တဲ့အချိန်မှာဟာလာကျွန်တော်အခုချိန်ဒီ9နှစ်တွင်လုပ်နေတာ NPO ခေါ်တာပေါ့လေ non profit organization NGO မဟုတ်ပါဘူးဆက်မှာ financial support မရှိပါဘူးကျွန်တော်ပဲလုပ်အဲ့ဒီတမရည်ရွယ်ချက်ကတစ်ခုပဲလေ education and information ဆိုတာ information နဲ့ပြည့်မယ် education နဲ့ပြည့်မယ်ကျွန်တော်တို့တွန်းနေရမယ်နော်ကျွန်တော်တို့ကဟိုဘာခေါ်လဲ check and balance ခေါ်တာပေါ့နော်အစိုးရက check and balance လုပ်နေအောင်ကိုကကိုတက်တဲ့ရှုထောင့်ကနေပြီးတော့ပြောနေတဲ့သူဆိုတော့ဆက်ပြီးတော့ကျွန်တော်တို့ကတွန်းပါမယ်နော်တွန်းပါမယ်ကိုပြည့်စုံရမှာပြောစရာရှိရင်တော့ပြောမှာပဲပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်မကြာပြောတဲ့စကားအထူးရှိပါတယ်နော်အစိုးရဆိုတဲ့စကားပါလာတယ်ကျွန်တော်အစိုးရဘက်မှာဘယ်လိုသဘောထားလဲပေါ့နော်ဒါတော့ဟိုကျွန်တော်စကားအစ်တော်မဟုတ်ပါဘူးနောက်ပိုင်းတော့ကျွန်တော်ကြားပါတယ်ဒါမတ်တွင်းကပြောတယ်လို့ပြောပါတယ်ဒါပေမဲ့ကျွန်တော်ကမတ်တွင်းပြောတာတော့မတွေ့ဘူးကျွန်တော်ကကြားဦးတာအဲ့ရလေတော်တော်ကောင်းနိုင်ငံကိုတစ္ဆာရှိပါနော်အစိုးရကတော့ထိုက်တန်မှာတစ္ဆာရှိပါဟုတ်နော်အဲ့တော့ထိုက်တန်တော့တစ္ဆာရှိမှာပေါ့ဟုတ်လားမနိုင်ငံရင်တော့ဘာတစ္ဆာရှိလဲလို့လဲမလို့ပါဘူးပဲအစိုးရပဲနော်အဲ့တော့ကျွန်တော်ကြီးကမှနိုင်ငံကြီးရပါဘူးနော်နိုင်ငံတော်အကျိုးရှိမလားမရှိဘူးလားမရှိဘူးဆိုရင်မရှိရတော့ပြောရမှာပဲဒါကိုလုပ်ပဲလေကျွန်တော်ပြောနေရာကရှာရှိတာတော့မဟုတ်ဘူးနော်ဒါပေမဲ့နေရာကလည်းဝင်မပြောဘူးအဲကျွန်တော်သိတာမိုးလေဝသပဲသိတယ်မိုးလေဝသဆိုရင်တော့ကျွန်တော်ပြောမှရာသီဥတုသိမယ်တဘာဝပေးသိမယ်ဒါတော့ကျွန်တော်ပြောနိုင်တယ်ဟုတ်လားကျွန်တော်အားဆရာကြီးဆိုပြီးတော့စိုက်ပျိုးရေးမေးတယ်ကျွန်တော်မသိဘူးကျွန်တော်နော်ဆိုတော့ကျွန်တော်လည်းကျွန်တော်စီရင်ကျွန်တော်နေရမှာပေါ့ဒါပေမဲ့ကျွန်တော်ပြောစရာရှိရတယ်ပြောရအောင်အဲ့တော့တွန်းတဲ့ကတော့တချောင်းလုံးတွန်းနေတာပါဒီတော့ခရရုံရောက်တော့တာပါတော့ဆက်ပါအခုတော့ခရရဲ့ပေါ့ဗျာနော်အခြေအနေကကြည့်အောင်ပါပါမှန်ပါပါဒါပါဗျာပါပါမှန်ပါပါနော်မိဘရဲ့မျက်နှာတကယ်တော့ကြည့်ရတာပါဟုတ်လားအခြေအနေကောင်းတယ်ကောင်းတယ်လို့ပေါ့ငိုရတယ်ငိုပြရပေါ့ဟုတ်လားငိုမှမငိုဘူးအတန်လေးတွေ့တာနဲ့နေရရည်တဲ့အဖြစ်နဲ့ဆိုတော့ငြိမ်ရတာပေါ့ဗျာဒါပါဟုတ်လားဒီလိုပဲတော့ပါပါဆိုတော့ဆရာရဲ့ခုနဟိုရေရှည်ပဲဖြစ်ဖြစ်ရေတို့ပဲဖြစ်ဖြစ်တို့လာမဲ့9နှစ်အတွင်းမှာခုနစကားကိုပြန်ကောက်ပြီးတော့ပါရင်းများဟိုလူဝိနားလည်းအောင်ပြောရပါတယ်။ဒါနဲ့ကျွန်တော်တို့ဒီတဘောပေးအပ်နေတဲ့ပတ်သက်ပြီးတော့အစိုးရပြင်ဆင်ထားတဲ့ဒါဥပဒေပဲဖြစ်ဖြစ်တာဟုတ်မယ်။အဲတခုခုပေါ့နော်ဒီရေတိုစီကျွန်တော်ရဲ့အတွေ့အကြုံရပြောရရင်တော့နံပါတ်1အရေးကြီးဆုံးကတော့လူမှန်နေရမှာပဲ။ဟုတ်ပါ။ဒါကျွန်တော်ခိုင်ပြစေနော်။ဘယ်အလုံးစုပညာရှင်ဆိုတာရှိတယ်။အဲ့ဒါတော့ယုံညာနော်။ဥပမာကျွန်တော်မိုးလေဝသတွေပြောနေတယ်ကျွန်တော်လုပ်တဲ့လုပ်ကိုဘယ်သူမှပြောနိုင်မှာမဟုတ်ငါပဲပြောနိုင်တယ်ဆိုတာလည်းမဟုတ်ပါဘူး။ဟုတ်ပါ။ဒါပေမဲ့ဘယ်သူဝင်ပြောပြောရတယ်ဆိုတာလည်းမဟုတ်ပါဘူး။ဟုတ်လားကျွန်တော်ရနော်။ကျွန်တော်လည်းပြောမယ်ဆိုလည်းပြောနိုင်တယ်။ဟိုကျွန်တော်သားပါတယ်ပြောတယ်။အဲ့ဒါကဘယ်သူဆိုပြောလို့ရတယ်။ဒါပေမဲ့ train တော့လုပ်ပြရ။ဟုတ် train တော့လုပ်ပြရ။အဲ့တော့လာသားပြောဆိုပြောခိုင်းပြောမှမရဘူး။ဟုတ်လား။အဲ့တော့ကျွန်တော်ပြောနေတာသူတရားတဲ့သူပညာရှင်ရှိရအဲ့ပညာရှင်ကိုတမူထားဖို့လိုပါတယ်။နော်။တဘာဝဘေးရနဲ့ကာဝယ်ဆွေးရည်ဆိုတာပညာရ။ဟုတ်။တတ်တတ်သိယူရတယ်။နော်။ဒါတည်ယူရတည်ယူမှတည်တယ်အဲ့ဒီတဘာဝဘေးအနေနဲ့ပတ်သက်ပြီးတော့ disaster ဆိုတာပါခေါ်တယ် hazard ကပါခေါ်တယ် vulnerability ပါခေါ်တယ် risk ပါခေါ်တယ်နော်အဲ့လိုမှနားမလည်ပဲနဲ့ resilient ဆိုတာပါမှနားမလည်ပဲနဲ့တဘာဘေးအနေကဆက်ရောက်ရင်မှရာထူးကြီးယူပြီးသွားထိုင်နေဘယ်လိုဖြစ်မလို့ဟုတ်ကျွန်တော်ကပညာလို့သွားမှရတယ်နော်အဲ့တော့ပြောရရင်တော့မိုးကြရွှေကိုတွေတော့မဖြစ်ဘူးအလုပ်ကသူကသူ train လို့သွား train ကလို့သွားဘယ်လို့မဆိုမဖြစ်ဘူးဆိုတာမဖြစ်ဘူးချင်းကြိုင်တော့အောင်မြင်ပါအဲကျွန်တော်မြင်တာတော့လူမှန်နေရာမှန်ဖြစ်ဖို့ရဟုတ်လားဒီမိုးရရွှေဘူးကိစ္စကြီးပါပြောပါဖို့ရအဲ့ဒါအရေးကြီးဆုံးပဲလို့ထင်ပါတယ်ဟုတ်ကဲ့ခုနပြောတဲ့ဟာတော့じゃကျွန်တော်တို့အစိုးရကိုပြောတာပေါ့ဟုတ်တယ်ကျွန်တော်ပြည်သူလူထုဒီအနေနဲ့ရောဒီပေါင်းတဘောပေါင်းခြင်းထိမ့်သိမ့်ဖို့ပဲဖြစ်ဖြစ်တဘောပေါင်းခြင်းနဲ့ဆက်ဆက်ပြီးတော့ဒါရာသီဥတုကဖောက်ပြန်အောင်ဟုတ်တယ်ဆိုတော့အဲ့ကျတော့ဒီရာသီဥတုမဖောက်ပြန်ဘူးပြည်သူလူထုတွေရောတပိုင်းရောပါလေလို့ကျွန်တော်ပြောပြမယ်ကျွန်တော်အချုပ်ပဲပြောမယ်ဟုတ်နော်ဟာခင်ဗျာဒါမလုပ်ပါနဲ့တင်မခုတ်ပါနဲ့ဝမ်တို့ပါလို့ပြောအများကြီးပဲဗျာဘာလို့ပေါင်းဝင်ရင်လည်းပတ်သက်တယ်ရအများကြီးပဲဒါပေမဲ့အချုပ်ကပါလေအချုပ်ကပါလေဆိုတော့ဥပမာပြောရင်ဒီနှစ်ပေါ့မတ်လ23ရက်နေ့ကကမ္ဘာမှုလို့တာနေ
ကမ္ဘာမှုလူတို့အနေနဲ့နှစ်တန်းကျပါတယ်ကျင်းပါတိုင်းလည်းလက်ရှိဖြစ်နေတဲ့နေသားတွေပေါ်မှာချုပ်မုံပြီးတော့အရေးကြီးဆုံးကိစ္စတရားကို highlight လုပ်တဲ့အနေနဲ့သူကဆောင်ပုတ်ရုပ်ပြီးတော့ကျင်းပါတယ်ခုနမေးခွန်းရဆောင်ပုတ်ကအဖြစ်အားအိမ်မှာရှိတယ်ဘာကြောင့်လဲဆိုတော့ဒီအရေးကြီးဆုံးဟာကိုကမ္ဘာမှုလူတို့ကဖွင့်ယူတာဒီနေ့အတွက်ဆောင်ပုတ်တမထားတယ်အဲ့ဆောင်ပုတ်ကဘာလဲဆို climate knowledge for climate actions climate actions ရာသီဥတုနဲ့ပတ်သက်ပြီးတော့လုပ်စရာလုပ်တယ်တဘာဝဘေးရန်နဲ့ကမ္ဘာဆောင်ချော်ရေးတဘာဝဘေးရန်နဲ့ကမ္ဘာဆောင်ချော်ရေးတဘာဝဟာလာပေါင်းရင်ထင်းသေးရေးအားလုံးလုပ်စရာတွေအများကြီးပဲ action တွေအများကြီးပဲဒါပေမဲ့ဒီလုပ်တွေလုပ်ဖို့အတွက်မရှိမဖြစ်လိုအပ်နေတာ knowledge ပဲကျွန်တော်ကတော့တခွန်းနဲ့ဖြစ်မယ် climate knowledge ပြည့်အောင်ပဲအားလုံးကြိုးစားကြရမယ်ဒါပါပဲတခြားနိုင်ငံတွေကိုကျွန်တော်တချို့နိုင်ငံလေးတွေရောက်တဲ့အခါကျတော့ဆရာကျွန်တော်ကြည့်လို့ရှိရင်သူတစ်ပင်တစ်ပင်တွေကိုတော်တော်တန်ဖိုးထားတယ်နော်လို့သေသေးချာချာစိုက်ပြောတယ်ဥပမာစင်ကာပူလို့ဟုတ်တယ်ဟုတ်တယ်ပြုတ်တော်မှာအဲ့ဒါမျိုးဟုတ်တယ်ထိုင်ဝမ်မှာလည်းလို့ဆိုတဲ့အခါကျတော့ကျွန်တော်တို့မှာအခုကျွန်တော်တို့ဒီ land way ကကြည့်လို့ရှိရင်ဟိုဆရာကွန်ကရစ်ခင်းနေတယ်ဆိုလို့ဒီမှာစီပင်ရင်မလုပ်ဘူးဆိုပြောနေတဲ့အတိုင်းနဲ့ဆော်ထည့်လိုက်တာဆရာအဲ့ဒါမျိုးလေးနည်းနည်းအဲ့ဒါနေတဲ့ပတ်သက်ပြီးတော့ဆရာနည်းနည်းပြောပါဦးပြောပါဦးကျွန်တော်ပြောမယ်အဲ့ဒီမျိုးပြနဲ့ပတ်သက်ပြီးတော့လုပ်တဲ့လုပ်ငန်းတွေမှာအမွန်နာတွေစီကံမလိုက်တာတွေနော်နောက်ပြီးတော့စစ်စစ်နဲ့မရှိတာတွေပေါ့နော်အများကြီးတွေ့ရပါတယ်အများကြီးတွေ့ရပါတယ်လူကလည်းပြဿနာရှိဥပမာဆိုကြပါဦးကျွန်တော်နေတဲ့ပြည်မှာနေတော့တွေ့လာမှနေတွေ့နာဟိုးအရင်ဒေါ်လာကြီးကောင်းစီတက်ခဲ့တယ်တဲ့ကတည်းကမျိုးကျွန်တော်သိရတော့ဘူရုပ်စိန်ဝင်တဲ့တဲ့မျိုးပေါ့နော်အလုံးစနစ်ကြသူကတပတ်မှာတော့ငမွေးချောင်ကြီးတော့ဒီမှာရှိတဲ့အွက်တွေကိုတော့ဒီစားရိုက်ပြီးရေထွက်ပေါ်တယ်ဒီချာလောက်သွားတာမြောင်းနေကျူးသွားတာဒီနောက်မှာရေညက်တယ်လို့မရှိဘူးကွာသူကသူ့ဘက်ထွက်သွားတာဒါပေမဲ့ဒီဘက်မှာအွက်တွေရောက်လာတယ်လူကြီးွက်တွေပေါ့ဗျာကျွန်တော်နေရာမဟုတ်ပါဘူးကျွန်တော်နေရာနဲ့မြင်ချင်းတယ်ပေါ့နော်ကျွန်တော်ကအိုးအိမ်မှာနေတာပါအဲ့ဒီွက်တွေမှာရောက်လာတဲ့ပုဂ္ဂိုလ်ကြီးတွေပေါ့နော်ဘာလုပ်တယ်ထင်လဲအဲ့ဒီနောက်ကရေမြောင်းကိုမြေဖို့ပြီးတော့သူ့မြေလုပ်ပြီးမှချန်ခတ်ပေးတယ်နော်ရေမြောင်းကိုတော့မြေဖို့လေဖို့ပြီးတော့သူ့ဒီဘက်ကမြေနဲ့တဆက်လေပေး15ပေပေး20တော့ပူရမှာပေါ့ဗျာခပ်လိုက်အဲ့ဒါညံကုန်းကိုတော်တော်မူကြည့်တော့အဲ့ဘက်ကလူကြီးရက်ွက်တစ်ွက်တော့ရေမြုပ်လာတယ်အခုပြုတ်ကုန်လာတယ်နံပါတ်1ကမဖြစ်နဲ့စီကံနော်စီကံမလိုက်တာလေသူကလည်းမလိုက်တာစီကံကိုအကောင့်တွေဖော်ရမယ်တောင်းဝင်ရှိတဲ့သူကလည်းဒီစီကံတိုင်ရေမြူမီးလည်းမြူပေါ့ဗျာနော်ဒီခေတော့ပြီးပါပြီ။နော်ပြီးပါပြီလို့ကျွန်တော်ထင်ပါတယ်ဟုတ်လား။ထင်ပါတယ်ပေါ့။အများကြီးပေါ့နော်။အဲ့တော့ဒီမျိုးပြနဲ့ပတ်သက်ပြီးတော့အရေးကြီးမှန်းကျွန်တော်သိပါတယ်။ဒီလိုလေကျွန်တော်ဆောင်းတာလေးတခုရှိပါတယ်။အဲ့ဒါပါလဲဆိုတော့ကျွန်တော်တပည့်အငယ်ဆုံးနေရှိတယ်။တပည့်ငယ်ဆုံးနေအခုအမေရိကန်မှာကျောင်းတက်နေပါတယ်ဟုတ်။သူ့ဆန်းနေတဲ့သူကကျွန်တော်မတိုက်တုံးသူကသူကြိုက်တာယူဆိုတော့သူကြိုက်တဲ့ဘာသာသင်နေပါတယ်။ဘာသာသင်နေလို့ဆိုတော့ environmental science ဟုတ်။ဘယ်ရပေးကြယူတယ်ဆိုတော့ urbanization နော်။ခုနမေးကုန်တယ်နော်။ဆိုတော့အဲ့လိုလူငယ်တွေပဲအကူအပေါ်ပဲနော်စနစ်ကြတင်ပြီးထိုင်ပါလိမ့်မယ်နော်အများကြီးပါအခုယူဆတွေမျိုးရှိရတယ်အခုတရားတွေဆောက်နေတယ်ဟုတ်လားတချို့ကလည်းကောင်းတယ်ပြောတယ်တချို့ကပူဆိုးသွားတယ်ပြောတယ်မဟုတ်လားဒါမှမသေးကြတော့ပညာရှင်လုံတော့မှုတော့မရှိဘူးဆိုတော့သေကြတာပေါ့ဗျာဟုတ်လားနော်ဘုံမှာပြင်ကျွန်တော်သေးရတယ်ဒီလိုပြောပြမယ်ဗျာဟိုကုန်းတော့ဒါ3ခု4ခုလောက်တပြိုင်တည်းဆောက်တယ်ဗျာသေရောပေါ့ဒီမျိုးကမဟုတ်လားတခုပြီးမှတခုလည်းမဟုတ်ဘူးဟုတ်လားဒါမျိုးတွေပေါ့နော်ဆိုတော့အာမေနာစီချင်းဆိုတဲ့ကျွန်တော်ခုနပြောတဲ့စကားလိုပဲပညာရတခုပဲဗျာ။ပင်မတတာမဟုတ်လား။အဲ့တော့ပညာရပညာကိုသာဦးစားပေးပါဗျာကျွန်တော်မြင်တယ်။စားတာရအစီအပြေတော့ပါလိမ့်မယ်ဆရာတော်။နော်။တော့တခြားကျွန်တော်ခြုံပြီးတော့ပြန်မေးမယ်ဆရာ။ဟိုမေးခွန်းလေးနဲ့ခြုံပါဆရာ။ထပ်ပြီးတော့ဖြည့်ပြောချင်တာကဟိုကျွန်တော်မှအတိုင်းပြမှာလိုအပ်ချက်တွေပဲပြုံပြောင်းလဲဖို့ပဲဖြစ်ဖြစ်ပြုံပြောင်းလဲဆိုတော့ပြောင်းလဲရောစနိုင်ပြီလို့ပြောတာပဲ။အဲ့တော့ကျွန်တော်ကထပ်ပြီးတော့ပါလိမ့်များထပ်လိုအပ်ချက်ရှိနေတဲ့ရာဒီယူလူနဲ့ပဲဖြစ်ဖြစ်ပေါ့နော်။ဒီတွားပေါင်းချင်းထိန်းသိမ်းမှုနဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်နံပါတ်1ကတော့ပြောင်းလဲတဲ့ဆိုတော့ကျွန်တော်တို့ကပြောင်းလဲနေပြီတော့ကိုလက်ခံပါပဲဟုတ်ကဲ့เนาะလက်ခံမပြောင်းလဲသေးလဲပြောင်းလဲပြီပဲเนาะဘာကြောင့်လဲကိုယ်တိုင်ကလည်းပြောင်းလဲအောင်တော့တွန်းအောင်ပါပဲเนาะဝိုင်းတွန်းရင်တော့ယူရည်ဆွဲစကားလို့ကျွန်တော်ဝိုင်းတွန်းအောင်ပါပါဘာလို့မပြောင်းလို့မှမဖြစ်မှမဖြစ်တော့လဲเนาะစားတာရရနောက်ကြနေပြီပညာရေးမှလည်းနောက်ကြနေနောက်လူတွေရဲ့စီပွားရေးဒီထိုင်ရတာအလုံးအသိရတယ်ပါဟုတ်ဆိုတော့ကျွန်တော်တို့ကပြောင်းလို့အဲပြောင်းနေပြီလို့ပဲခံယူပါဟာလားပြောင်းအောင်လည်းဝင်ကြပါပေါ့နော်ဒီတရွေ့ဟာတမိုင်းတရွေ့တစ်ခုဖြစ်အောင်ပေါ့နော်
在麦地南鸟毛要到米药，阿龙啊，飘飘旋旋的，一年五十倍的开的口罩，你妈咪妈，西塘梅都叫侬啊，苗地呢，西塘梅属于青阳的，你妈你看啊，西塘阿下的口罩没看到，阿下买到，那么长的呢，那应该偏偏说叫老万有机的，反正叫侬说农牛业 ，intelligent 不，农牛业第一年啊，跟那边，阿米阿姨叫侬别的吧。喏，格把生意蛮好赚的嘛，好不啦？喏，牡丹啥都，喏，格把生意蛮行。刘牛儿每年牧草料要给家的，正如刘人家生意搞不过，哎，生意搞不过就大不多嘛，提个十块钱不分的，但你讲那也就，喏，农大农大里的讲那也就，喏，刘也都批了的，看嘛，刘就好，喏，正如你那部 democracy 生意搞的 democracy 家家你那部，喏，对，一级送完了，对那个嘛，六级送完，第二五级送过去。像那个都就多了，喏，第二个月他送我的也不多嘛，好大都有没有，蓝标没有呢，黄标没有，好不啦？喏，六千啊，六标，八千现在呢也都没有，好不啦？第二个月送我不多，那么这个不对的，这个，喏，那么那个比如六一年的不这个，喏，是咯，哎，你那苦，正好有养那年生的多，喏，通家不正好外面有，九三的嘛的，喏，正好那年咯，那个可能是咯干的比较多，喏，他们每个年轻的干的怎么样咯？怎么六里路嘛呗？但那一块不，那一块那六里路嘛呗。咱们怎么嘛？老师说，大都没有去吧嘞？啊，那其他都没有过来。第六世界没去哦，怎么？但那怎么样？没去他吧嘞？第六位，你们那个嘛，新加坡米巴的阿都，那六年的阿都嘛，六年的阿都怎么多少里个阿呀的？啊，如果表妹伢一批在做，叫怎么路那个啊？没家米，肯定就苦不着。要买也都怎么？在我阿哥兄弟家吧嘞？谢谢你们。ဒီမှာပြတာပါဗျာ။ဆရာမိုးလေဝသပညာရှင်ဒေါက်တာဦးထွန်းလုံးနဲ့တွေ့ဆုံမေးမြန်းခဲ့တာဖြစ်ပါတယ်။ကျွန်တော်မျိုးတန်မှာ